ရိုင်းတိုင်းထဲမှာရှိတဲ့ဖုံးတော်ကြီးကျောင်းတွေကိုအဲစင်းတိုင်ဖို့ညွှန်ကြားချက်ထုတ်တာဟာတန်ဃာထုပေါ်ဖိနှိပ်ဖို့ကြိုးစားနေတာဖြစ်တယ်လို့တန်ဃာတွေကပြောပြီးခန့်ကွက်နေကြပါတယ်။မြို့နယ်တန်ဃာနာကအဖွဲ့လက်မှတ်နဲ့ညွှန်ကြားလာတဲ့မှာတော့သခိုင်းမြို့နယ်အတွင်းမှာရှိတဲ့ဖုံးကြီးကျောင်းတွေကိုလာရောက်တဲခိုးတဲ့ရဟန်းတိလရှင်လူပုဂ္ဂိုလ်စင်းကိုမြို့နယ်တာသနာရေးယုံနဲ့အုပ်ချုပ်ရေးမှူးယုံတွေကိုတင်ပြပို့ရမယ်လို့ဖော်ပြထားပါတယ်။စကိုင်းတောင်ယုံမှာတရင်သုံးတဲ့ဆရာတော်တပါးကတော့အဲစင်းတိုင်ဖို့ညွှန်ကြားလွာကိုဇွန်လ14ရက်နေ့ကရရှိခဲ့တယ်လို့ပြောပါတယ်။ဟိုအဲစင်းတိုင်ကြဖို့ပါပဲ။ဒီလိုမျိုးတွေမှာပဲတိတိကျကျတူတူတော့မရှိပါဘူး။အဲဒီကလည်းဖြေကောင်းဖြစ်နိုင်ပါတယ်ဖြစ်နိုင်ပါတယ်။အဲပေါ့တော့တန်ဃာတွေချင်းချင်းလည်းဟိုဒီလိုမျိုးတွေဟိုဆီထွက်ထားတဲ့သူတွေနာမည်ရှိတဲ့သူတွေကိုတောင်းတိုင်းမှာလာပြောနေတယ်ဆိုရင်လည်းအဲ့ဒီအာဂါလိနေနေနိုင်မှာဆိုရင်လည်းလမကံပူအားလိုပဲတင်နေဦးမယ်တော့။ဂိုင်းတိုင်းဟာမြန်မာနိုင်ငံမှာတန်ဃာထုအများဆုံးနေရာဖြစ်ပြီးဒိတတိတိကတန်ဃာတွေဟာစကိုင်းတောင်ယူကစာသင်တိုက်တွေမှာပညာသင်ယူနေကြတာဖြစ်ပါတယ်။စကိုင်းမြို့နယ်တဆက်တည်းဖြစ်တဲ့မန္တလေးမြို့ပေါ်မှာတန်ဃာတော်တွေဟာဆက်အာနာရှင်ပြုတ်ကြရေးနေ့စဉ်လမ်းမော်ထွက်ဆန္ဒထုတ်ဖော်နေကြပါတယ်။အခုလိုလှုပ်ဆောင်တာဟာຫນွေဥတော်လန်ရေးမှာပြည်သူတွေနဲ့တသားတည်းရည်တည်ခဲ့ကြတဲ့တန်ဃာတော်တွေကိုဖိနှိပ်ဖို့စစ်ကောင်စီကပြင်ဆင်နေတာလို့ယူဆကြောင်းမန္တလေးတန်ဃာတမကကဆရာတော်တပါးကပြောပါတယ်။ဒါကဒီရဟန်းတန်ဃာတော်တွေပေါ်ကိုဖိနှိပ်ဖို့အတွက်တို့ခြေလမ်းပြင်လာတယ်လို့ပြောလို့ရလားဖေ။အရှင်မဘလို့မြင်လဲဖေ။တန်ဃာတော်တွေကိုအဲစင်းနဲ့ထိန်းချုပ်ဖို့ကြိုးစားတာဟာတန်ဃာထုအပေါ်ဖိနှိပ်မှုဖြစ်လို့စက်ကျင်ကြဖို့ဆရာတော်မင်းတုံညာကတိုက်တွန်းပါတယ်။အဲတမိုင်းတောက်လျှောက်အစဉ်ဆက်မှာတော့တခါဘူးမှမရှိခဲ့ဘူးပါဘူး။ဝိသင်းတို့ရဟန်းတန်ဃာတော်တွေမှာအခုလိုမျိုးဒီအဲစင်းတိုင်ကြခြင်းဆိုတဲ့ဥစ္စာမရှိပါဘူး။ဝိသင်းတို့တန်ဃာတော်တွေအနေနဲ့ဝါဆိုတဲ့ဟိဆိုလို့ရှိရင်ဝါဆိုစရင်ပေါ့နော်။တန်ဃာနိုင်ကအစဉ်ဆက်တင်ပြရတာကလွင်းရင်ကျန်တာဘာမှမရှိပါဘူး။အခုလိုမျိုးဒါဟာတော့တန်ဃာတော်တွေပါအဲစင်းတိုင်ရမေဟိဆိုတာတော့ဆရာနာရှင်တွေရဲ့အာနာသိမ့်ပြီးတဲ့ကာလမှာပထမဦးဆုံးပေါ်ပေါက်လာတဲ့မတရားတဲ့ဥပဒေလိုပဲဦးဇင်းတို့အနေနဲ့ပြောရမှာဖြစ်ပါတယ်။အခုလိုမျိုးမိမိတို့မတရားတဲ့ဥပဒေထုတ်ပြန်လာတဲ့အတွက်ကြောင့်ဒီဥပဒေကိုလုံးဝမလိုက်နာတင်ဘူးလုံးဝဆန့်ကျင်တင်တယ်ဒါကိုမိမိတို့လိုက်နာလိုက်မေဟိဆိုရင်တစ်ဆင့်နဲ့တစ်ဆင့်သူတို့ကတော့ဝက်ဥရစ်တလိုမျိုးပေါ့တန်ဃာတော်တွေကိုဒီတဲ့တင်းကျက်တဲ့ဒီတဲ့ဖိနှိပ်တဲ့အမိန့်နေနောက်ထပ်တစ်ဆင့်တစ်ဆင့်တိုးလာပါလိမ့်မယ်ဒါကိုစတိုင်းပြည်လုံးကနေပြီးတော့ဦးဇင်းတို့လုံးဝလက်မခံဘူးစန့်ကျင်နေဟေ့ဆိုရင်တော့သူတို့ဒီကမတရားတဲ့လာတဲ့ဥပဒေတွေကရပ်တန့်သွားပါလိမ့်မယ်ဒါကိုမိမိတို့ကသူတို့ကိုခေါင်းရှို့ပြီးတော့လက်ခံလိုက်တဲ့ဟေ့ဆိုရင်တော့သူတို့ရဲ့စစ်ဖက်တွေကတန်ဃာတော်တွေရဲ့ခေါင်းကိုပါနင်းဖို့ဝင်မလေးဘူးဆိုတာတော့ဦးဇင်းတို့အနေနဲ့ဒါဟာသတိပေးပြောကြားလိုပါတယ်ရန်ကုန်တိုင်းအတွင်းကဖုန်းတော်ကြီးကျောင်းတချို့ဟာအဲစင်းတိုင်ဖို့ညွှန်ကြားလာရရှိကြောင်းသိရှိရပြီးမန္တလေးမြို့မှာတော့အများရှိသေးဘူးလို့မန္တလေးတန်ခါတမကကပြောပါတယ်ငင်းချေးတန်ခတမကရဲ့ဆင်းနေအရာတော့စစ်ကောင်စီဟာစစ်အာဏာသိမ်းပြီးတဲ့နောက်စစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြခဲ့ရတဲ့တန်ခါတော်ဆက်ရှိပါကိုဖမ်းဆီးထားပါတယ်ခင်ဗျာ။